1958ခုတော်တလင်းလမ်းဆုံးရှင်းနေမြတ်ခုနှစ်နာရီချိန်တောင်းကလာပရှင်းရွက်လူလူရိတ်တာဓမ္မယုံကြီးတွင်ရက်ွက်သူရက်ွက်သားများစုပေါင်းစုဆောင်ပြီးတော့ရန်ကုန်တိုင်းတကုံမြို့ပြည့်မြောက်ပိုင်း52ရက်ွက်ပြိမင်္ဂလာမဟာစီသာသနာရိတ်တာเจ้าอัตตุญีหลู่รอအတွက်တရားနာတဲ့ပွဲရည်လူတဲ့ပွဲတောင်းလူတဲ့ပွဲဓမ္မလူတဲ့ပွဲနိဗ္ဗာန်လူတဲ့ပွဲတဲ့အဲ့ဒီပွဲမှာမြတ်ဗုဒ္ဓရဲ့အင်္ဂုတ္တရနိတေတတ္တကနိဗ္ဗာန်ပါဠိတော်လာရှိတဲ့ဥတ္တကုပမသုတ်တံဒေသနာတော်ဒီသုတ်တံဒေသနာတော်ကိုဟောပြနာကြရအောင်ဒီသုတ်တံဒေသနာတော်ကိုမဟောပြမနာကြသေခင်တရားပိုင်ခြင်းဖြစ်တော်မူသည်။သုံးလောကတုဒ္ဓမြတ်စွာဘုရားကိုဥစဉ်အာယုံယူ၍ပောဇောကရောပါဥမေ။အလုံးသောမြို့ကောင်းသားမြို့ကောင်းသမီးတို့ဥစဉ်နဲ့အတူသုံးလောကတုဒ္ဓမြတ်စွာဘုရားကိုအာယုံယူကြရအောင်။ယောမာရဒေနာမာသန္နာမာသန္နာဝိသယုတ်တဝောဒိနာယပိနာမိငိဋ္ဌာသောမေတေတုဇယံသိနောအာသနဝိသယုတ်သဝမနယုတ်သဘောလာလည်းယံကလောဝနကပန္တလောအာယစွံတမင်ကြမြေဟောပလင်းမကြောင့်ရွှေအောက်စီကတယောက်ကြီးဆောင်ဆိုင်၍နေသောယောစီနောကြောင့်ပင်နေဆက်ယောင်အောင်ပလင်းဝေထွက်ကောင်းကရွှေမြေတောင်တခါခယုံနှင့်ရွှေမြေတောင်တခါခယုံနှင့်မနယံအပြောင်းနေ၍အောင်ပလင်းကနေကရံရိပ်မှအောင်ဘိသိယင်အကျင်သောသောဘုရားရှင်ကိုရောမြတ်ကြီးသည်အာသနံနတ်ယုံမှသွင်းဇယိုင်ကဲနှင့်တပုတ်ခပလင်းတိုင်းကြီးဟုရှင်မဂ္ဂိပရမေဘဂဝါဤဧကဇာဌာနောတိသောတဟုန်ဤเจတေ၍လာသောမာရသေနံကဗာမြင်ဖြင့်ဝေဟင်ဖြင့်ချိန်သစ်တေအောင်လန်းနေနေအောင်ယံစီသောညိညာရောက်ဖို့ရန်အလွန်ကောင်းပေသည့်သောမကဘောရှိမာနသစ်တိတွေကိုဒိနာယပိကြောင်းလန်းစိတ်မံမတိကိုသန္တချင်းရတဲ့ကြောင်းမြတော်လဲနာမင်းငိဋ္ဌပါရမီစက်ဘုံကိုလည်းသုံးတော်ပလင်လူကဖြင့်ပလင်လူပလင်လူအစဉ်ကြွာလန်းသည့်မြောင်များစွာမန္တသိန်းတို့ကိုခွင်းတော်ပိုင်အခေါင်းနှင်း၍မို့အောင်ရင်ကြီးအောင်ရင်တော်မောခဲ့ပေမည်ဘုရားသောသီနောကြောင့်ပင်လေးဆက်ရောင်အောင်မတင်ပွေထွက်ကောင်ကရွှေမြေတောင်တကားကယုံနှင့်မာနယံအပြောင်းနေ၍အောင်မတင်ကနဲ့ကရံရိမ့်မှအောင်မသိရင်ဒုသောသောဘုရားရှင်ကိုရောမြတ်ကြီးသည်မေဗမာနှင့်တကဝကဘာကသိကြသည်သာသနာအာဇာနိကျေသောတော်ရှင်မဟာစီတရားတော်ဘုရားကြီးဤဒေသနာဉာဏ်တွေကိုအခြေခံကနေယူ၍ဟောပြောလျက်ရှိပါသောတကုံမျိုးသိမြောက်ပိုင်းသီရိမင်္ဂလာမဟာစီရိတ်သာဆရာတော်တွင်ဒီအခြေနကဤမဟာပုံဉာဏ်တွင်ဒီအခြေနကအာဇယံအောင်ယံဤရောအောင်သူတော်ကိုရေယံသေကံပေါင်းထိတ်တရာအနိဋ္ဌအကြောင်းတွေခွာလည်းရဲ့အောင်စီရာအောင်စီကြောင့်အောင်စီပေါင်းအောင်စုတော်ကိုသေတုပေသနာတော်ဘုဗ္ဗမြတ်စွာဘုရားသေတုအင်းနေမြတ်ဤလေရာကဤကေမနိဗ္ဗာန်တည်းအောင်စိတ်ကြည်တိုင်းပုံတွင်ပေါ်လို့မောဘုံတိသောတောင်ယောင်မိခဲ့သောအောင်သူကြီးမေတော်မူလည်းပါအောင်တော်မူအရှင်မြတ်ဗျာသ
ကာမိသန္တာနပန္တိနိဗ္ဗာနံကာမမန္တတိတတ္တမအိအတနောသန္တံခိဗ္ဗမေဝဝိသောတယေကာမိသန္တံအပြံအာယုံကာမဂုဏ်ဟုချုပ်၍အတ္တတုံ၍အတ္တပိဖုံကာယံအကုန်တိဖြစ်၍ကာမမန္တတိဝုဒ္ဓကိလေနတွင်ပွားပွားကာမဂုဏ်ကြုံပိုက်ပေါင်းတုံပိပေါင်းတို့ဤအကြ၌နိဗ္ဗာန်အန္တရေခသိံဝေယံကံသိံကိဉ္စိယာမနိဗ္ဗာန်တိဟုသောတောင်းကံတော်ကြီးကိုနပတန်လီကျုံနေလွယ်ရေသိမ့်ပေါင်းနေကိုမဖဲစေသဖြင့်မမြင်နိုင်ပဲရှိကြလေကုန်၏သာသမာတို့ကြောင့်အတနောသဏ္ဍာန်ကိုမှလွန်ပုံကာမတိဟုသောကြုံအလုံးကိုကိဗ္ဗမေဝဗုဒ္ဓမြတ်စွာသာသနာရှိတော်အချိန်မပြုံးမဲသာလည်းယင်ဝိသောတယေအမိုင်ကင်းပြောက်အလင်းရောက်အောင်တွင်ပေါင်းမသွေးခြင်းလင်သုတ်သင်ရစေရသတည်းကာမိသန္ဒနပန္တတိနိဗ္ဗာန်ံကာမမန္တနေတတ္တမ ayi အတ္တနောသဏ္ဍံခိဗ္ဗမေဝဝိသောတေတဲ့။ငါးပြအာယုံကာမဂုံနိဝသောဂျုံနေပိတ်ပေါင်းနေအတ္တကာယံပြီးတော့ထားတဲ့အမတ္တမမြင့်တဲ့မြင့်ပင်လည်းနတိကျော်မှဖြင့်သောက်သောဆင်းလာတဲ့မြင့်ရဲ့တဲ့နတိကျော်ပေါ့အဲ့ဒီမြင့်ပင်လဲနဲ့ဒီကျော်မှလူအုပ်စုကြီးခုနှစ်ယောက်မျောပြီးတော့လာတယ်လူခုနှစ်မျိုးမျောပြီးတော့လာတယ်ပေါ့သာတိမေဘိကဝေဩတံကိုပမပုဂ္ဂလာတန်တော်တန်ဝိဇ္ဇာမာနောလောကသမိန်ဘိကဝေယံတော်မြတ်ကိုသင်တန်တော်ဩတံကိုပမရေကိုသမာဓိကြကုန်သောပုဂ္ဂလပုဂ္ဂိုလ်တို့သည်တန်တော်တန်ဝိဇ္ဇာမာနောတင်ရှားရှိကုန်၏။သာတိမေခொနှစ်ယောက်တို့တန်တော်တန်ဝိဇ္ဇာမာနောလောကမှာတင်ရှားရှိတယ်တဲ့ရေကိုသမာခொနှစ်ယောက်ရေကိုသမာဘယ်နှစ်ယောက်တဲ့တော့ရေကိုသမားခொနှစ်ယောက်မြေတာမိဘိကဝေနတိပပတေယဒီကသောရာဟာဒဟာတိတိအဲ့ဒီမြေကြီးဟာတလည်းဟောစီးဆင်းပြီးတော့သောက်သူစီးဆင်းလာတဲ့မြေကြီးတွေပေါ့အဲ့လိုသောက်သူစီးဆင်းလာတဲ့မြေကြီးကျော်မှမျောလာကြတဲ့ပုဂ္ဂိုလ်ခொနှစ်ယောက်အဲ့ဒီပုဂ္ဂိုလ်ခொနှစ်ယောက်တို့တွင်နံပါတ်၁ပုဂ္ဂိုလ်ကဣဒ္ဓဘိကဝေဧကေသောပုဂ္ဂလောသကိဏိမောဂောနိမောဂောဝါဟောတိဘေကဝေယံတော်မြတ်ဝဇင်းသားတို့ဣဒ္ဓဤလောက၌ဧကေသောအချို့သောပုဂ္ဂလပုဂ္ဂိုလ်သည်တကိဉ္စသာသနာတော်နှင့်တွေ့မြင်တွေ့ရသော်လည်းပဲတကြိမ်ကလေးမှပေါ်မလာဘဲနဲ့မြုံမြောမြောပြီးတော့နေတဲ့ပုဂ္ဂိုလ်ကတရားမြုံမြောမြောပြီးတော့မြောမြောမြောပြီးတော့နေတဲ့ပုဂ္ဂိုလ်ကတရားမြုပ်ပြီးတော့မြောလာတဲ့ပုဂ္ဂိုလ်ကတရားဣဒ္ဓမိဂဝေဧကိသောပုဂ္ဂလောဥပ္ပိစိတ်တော်ဟာနိဒုဿတိ။ဘေကဝေယံတော်မြာဟုစင်သာတော်ဣဒ္ဓဤလောက၌ဧကိသောအကျိုးသောပုဂ္ဂလောပုဂ္ဂိုလ်သည်ဥပ္ပိစိတ်တော်ဟာတစ်ချိန်ပေါ်လာပြီးတော့ဣမုဿတိမျောပြီးတော့နေတဲ့မြုပ်ပြီးတော့မျောတဲ့ပုဂ္ဂိုလ်ကတရားတကြိမ်ကလေးတော့ပေါ်လာသေးတယ်ပေါ်ပြီးတော့ပြန်မြုပ်သွားတာမြုပ်မျောမျောသွားတယ်ပေါ့ဣဒ္ဓမိဂဝေဩမုတ်စိတ်တော်ဘောဂလောတိတောဟောတိတတ္တယပုဂ္ဂိုလ်ကတော့မနေတန်ရေပေါ်မျောမျောပြီးတော့နေတဲ့ပုဂ္ဂိုလ်ကတရားပေါ်မျောမျောနေတဲ့ပုဂ္ဂိုလ်တဲ့ဘာမျောမျောနေတယ်လဲဣဒ္ဓမိဂဝေဧကိသောပုဂ္ဂလောဩမုတ်စိတ်တော်ဝိပတ္တိဝီလောကေတိသတ္တုထပုဂ္ဂိုလ်ကတော့ဘယ်လိုပုဂ္ဂိုလ်လဲဆိုတော့ပရိသတ်ရဲ့ကံရှားနေတဲ့ပုဂ္ဂိုလ်ကံကိုရှားနေရင်လည်းကံကိုမြင်သွားတဲ့ပုဂ္ဂိုလ်ရှားရင်လည်းမြင်သွားတဲ့ပုဂ္ဂိုလ်ကတရား
နောက်ပရိသတ်ရေပိစမပုဂ္ဂိုလ်ကဣဒ္ဓဘေကဝေဧကေသောပုဂ္ဂလောမုစိတ်တော်ဝဝိဟေတတိကံကိုမြင်သွားသောကံဘက်ကိုကုနေတဲ့ပုဂ္ဂိုလ်ကတရားကံကိုမြင်ပြီးတော့ကံဘက်ကိုကုနေတဲ့ပုဂ္ဂိုလ်ကတရားဣဒ္ဓဘေကဝေဧကေသောပုဂ္ဂလောမုစိတ်တော်ဝမတိကာတပတ္တောဟောတိသောရောင်မြောက်ပုဂ္ဂိုလ်ကတော့ကံကိုမြင်ပြီးတော့ထောက်မိသွားတယ်ကံနာရောက်လို့ထောက်မိသွားတဲ့ပုဂ္ဂိုလ်ကတရားဣဒ္ဓမိခဝေကိသောပုဂ္ဂလောကမောဇိတော်ဟောတိန်တော်ဟောတိပါရငတောတလိသိတ္တိပြမနောခေါနှစ်ယောက်ယောက်ပုဂ္ဂိုလ်ကတော့ကံပေါ်ရောက်သွားတဲ့ပုဂ္ဂိုလ်တဲ့ပုဂ္ဂိုလ်ဘယ်နှယောက်ပထမပုဂ္ဂိုလ်ကတော့တစ်ချိန်မှပေါ်မလာဘဲနဲ့မြုပ်ပြီးတော့မျောနေတဲ့ပုဂ္ဂိုလ်ဒုတိယပုဂ္ဂိုလ်ကတော့တစ်ချိန်ပေါ်လာပြီးတော့မြုပ်ပြီးတော့တစ်ခါမှပေါ်မလာတဲ့ပုဂ္ဂိုလ်ကတရားတတိယပုဂ္ဂိုလ်ကတော့ပရိသတ်ရေပေါ်မျောပြီးတော့နေတဲ့ပုဂ္ဂိုလ်ကတရားသတ္တုထပုဂ္ဂိုလ်ကတော့မနေနိုင်ရဲ့ကံကိုရှားနေတဲ့ပုဂ္ဂိုလ်ကံမြင်သွားတဲ့ပုဂ္ဂိုလ်ပိစမပုဂ္ဂိုလ်ကတော့ထောက်မိကံဘက်ကိုကူနေတဲ့ပုဂ္ဂိုလ်တဲ့ရှားခြင်းရသတ္တမပုဂ္ဂိုလ်ကတော့ကံကိုထောက်မိသွားတဲ့ပုဂ္ဂိုလ်ခொနှစ်ယောက်ယောက်ပုဂ္ဂိုလ်ကတော့ကံပေါ်မှာရောက်သွားတဲ့ပုဂ္ဂိုလ်ဆိုပြီးတော့အဲ့ဒီပုဂ္ဂိုလ်ခொနှစ်ယောက်တည်းရောမှာမျောလာတယ်။ဘယ်ရောမှာမျောလာတော့နတိဆိုတဲ့မြစ်ပင်လားကျော်မှာမျောလာတဲ့ပုဂ္ဂိုလ်ခொနှစ်ယောက်အဲ့ဒီပုဂ္ဂိုလ်ခொနှစ်ယောက်တော့ကိုယနာမိကဝေကိသောပုဂ္ဂလောသမ္မာနာကတောဟောတိဧကန္တကာရကေဟိအာဂောတလေဟိဓမ္မေဟိပထမပုဂ္ဂိုလ်ကမြုံမြောပြီးတော့အာဂုတလိဓမ္မေမရိတယေအာဂုတောအလုတ်တွေနဲ့နေရောညာရောအချင်းကုန်ပြီးတော့နေတဲ့ပုဂ္ဂိုလ်မြုံမြောနေတဲ့ပုဂ္ဂိုလ်အပေလေးဘုံကပုဂ္ဂိုလ်တွေတန်တရာရည်ရင်ကျော်မြုံမြောနေတဲ့ပုဂ္ဂိုလ်လို့ဆိုတယ်ပါမျောတယ်ယုံမျောပြီးတော့နေတာမြုပ်ပြီးတော့မျောနေတာပေါ့မြုပ်ပြီးတော့မျောနေတာသံသရာကဘာနဲ့တူတယ်လဲဆိုရင်မြင့်နဲ့တူတယ်သံသရာကသံသရာကမြင့်နဲ့တူတယ်မြင့်ပင်လဲနတိကျော်နဲ့သံသရာနတိကျော်သံသရာဆိုတာကဘာလဲယုတ်တည်နံတည်ဖြစ်ပြက်နေတာကိုသံသရာတဲ့ယုတ်နံတည်ဖြစ်ပြက်နေတာကိုသန္တရာလို့ခေါ်နေယုတ်နံတွေပြည့်ပြည့်နေတာကိုဖြစ်ပြည့်နေတဲ့ယုတ်နံသန္တရာမှာမျောနေတဲ့ပုဂ္ဂိုလ်တွေထဲမှာပထမပုဂ္ဂိုလ်ကတော့အာဟုသောတွင်ကြီးပြုပြီးတော့နေတဲ့အာဟုသောတွင်နဲ့ဒီအချိန်ကုန်နေတဲ့အပေလေးဘုံကပုဂ္ဂိုလ်တဲ့ဘယ်ဘုံကအပေလေးဘုံကပုဂ္ဂိုလ်တွေအပဲလေးပေါ်မှာရောက်နေကြတဲ့ငရဲကိုရောက်နေကြတဲ့တလိမ့်တန်ဖြစ်နေကြတဲ့ပုဂ္ဂိုလ်တွေဗျာမန်းတရားမန်းသံဃာမန်းကုသိုလ်မန်းကိုမသိတဲ့အတွက်ကြောင့်ပေါ်တော်ပုဂ္ဂိုလ်တွေကိုမြုံမျောမျောနေတဲ့ပုဂ္ဂိုလ်တဲ့။ဘာပုဂ္ဂိုလ်တဲ့တော့ကျွဲတွေနွားတွေဝက်တွေငှက်တွေအာလုံးသောတလိမ့်စံတွေငရင်မှာရောက်နေကြတဲ့ပုဂ္ဂိုလ်တွေသည်ညုံညောညောပြီးတော့နေတဲ့ပုဂ္ဂိုလ်ဟုတ်ပြီလားအပယ်လေးဘုံမှာရောက်နေတဲ့ပုဂ္ဂိုလ်တွေသည်ညုံညောညောနေတယ်အဲ့တော့တို့နံပါတ်၁အုပ်စုကတော့တို့လွတ်သွားပြီဦးဇင်းရဲ့အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေညုံညောညောပြီးတော့နေတဲ့အဲမှာတို့မပါဘူးလို့လွတ်သွားပြီမဟုတ်လားဒုတိယဩဇဉ်ကြီးကဣရာမိကဝေဧကေသောမောကလောမုဇ္ဇတိသာတုတရာကိုတလေသုဓမ္မေသုသာတုဟိတိသာတုဩတပန္နာတုဝိရိယံသာတုပညာကိုတလေသုဓမ္မေသုတသသတ္တနေဝဒိဋ္ဌိနောဝတ္တိဟာတိယေဝဒုတိယလောပုဂ္ဂိုလ်ကတော့သူတော်ကောင်းအကျင့်နေကိုကျင့်သုံးခဲ့တဲ့အတွေ့အကြုံပေါ်တတတရားမတိတရား
သတ္တသီလသုဏသံဃာယိပညာဝတ္တပါဆိုတဲ့သူတော်ကောင်းတရားတွေပါလာလို့လူကြီးတော့ရောက်လာနေသူတော်ကောင်းအကျင့်လေးပါလာလို့ပဲရောက်သူတော်ကောင်းရင်းနေမှာလို့လူကြီးတော့ရောက်တယ်လူကြီးကရောက်ရင်ရောက်냐တော့လဲပြိဏရဲ့သူမီပါလို့တယ်လဲဆိုရင်မကောင်းဘူးအာဟုသောတွေကြီးလုတ်တယ်လူပြေလောက်ရောက်လာတာကသူတော်ကောင်းတရားကြောင့်လူပြေရောက်လာတာကသူတော်ကောင်းအကျင့်တရားကြောင့်ကောင်းတဲ့အကျင့်တွေကျင့်သုံးတယ်လို့လူဘဝဒုထာနေကိုရောက်လာတဲ့မနုဿတ္တဘာဝတုံးလဘောတဲ့လူပြေလူဘဝရခဲ့တယ်အဲ့ဒီရခဲ့တဲ့လူဘဝဒုထာနာကိုရောက်လာတာကောင်းမှုတွေပေါင်းစုပြီးတော့ပြုခဲ့တဲ့သရတရားသီလတရားသူတော်ကောင်းတရားတွေကြောင့်လူပြေရောက်လာပြီလူပြေရောက်လာတဲ့အခါသူပါတယ်လှုပ်တော့ဆိုတော့မကောင်းတဲ့ဒုစရိုက်တွေကြီးပဲလှုပ်တယ်။ပါတယ်ကြီးလှုပ်တော့ဒုစရိုက်တွေကြီးလှုပ်တဲ့သူများတဲ့သတ္တတို့သူများဥစ္စာခိုးတာတို့သူများသမီးရလွန်ကျူးတာတို့မဟုတ်မမှန်တာပြောတာတို့ရိုင်းဆိုင်တာလှုပ်တာတို့အကုန်လုံးမကောင်းတာတွေကြီးလှုပ်တယ်။အဲ့ဒီပုဂ္ဂိုလ်ကတော့ပရိသတ်ရဲ့တကြိမ်ပေါ်လာပြီးတော့မြုံမျောမျောမဲ့ပုဂ္ဂိုလ်တဲ့ပေါ်တော့ပေါ်လာတဲ့ပရိသတ်ရဲ့ပြန်ပြီးတော့မြုံမဲ့ပုဂ္ဂိုလ်ပေါ်မြုံမျောပေါ်နော်လူဘဝလူတဏီကိုတော့ရောက်လာတဲ့ပေါ်လာတဲ့သို့တော်လည်းပဲဒုစရိုက်တွေနဲ့အကြိမ်ကုန်နေလို့ရုံမာတဲ့တရားတွေနဲ့အကြိမ်ကုန်နေတဲ့အတွေ့အကြုံတို့ဒီပုဂ္ဂိုလ်ကတော့မြုပ်ပြီးတော့မျောမဲ့ပုဂ္ဂိုလ်တန္တရာရင်ကြောမြုပ်မျောမျောသွားမှာဘယ်လိုမြုပ်သွားမလဲအပယ်လေးဘုံငရဲဘုံတလေးဆံဘုံကိုရောက်ပြီးတော့သူမျောသွားမှာတတ္တယပုဂ္ဂိုလ်ညတော်ဣဒအဘိကဝေဧကင်သောမောကလောဘမောစိန်တတိသာတုတတ္တကုသလေးသုတံမေသူသာတုဟိတိသာတုဝဋ္ဌပန္နာတုဝိရိယံသာတုပညာကုသလေးသုတံမေသူကိုယ်သာကောင်းမှုတွေပြုခဲ့တဲ့အတွက်ကြောင့်မို့သူသည်လူဘဝရောက်လာတာ။ဩငါကုသိုလ်တွေပါလို့မိဘဆရာဆွေမျိုးကောင်းတဲ့ဆွေမျိုးမိတ်ဆင်ကဟအကောင်းမှငါလာလူလာဖြစ်တဲ့တရားတရားသီလတရားဆိုတဲ့သူတော်ကောင်းတရားတွေပါငယ်လို့ငါလူဘဝလူလောကရောက်လာတဲ့အဲ့လိုလူဘဝလူလောကရောက်လာပြီးတော့အပင်လေးဘုံငရင်ဘုံတလေးဆံဘုံတွေကိုမရောက်အောင်ကောင်းမှုတွေပြုမယ်သီလစောင့်တည်မယ်သမထပွားမယ်ဝိပဿနာလုပ်လုပ်မယ်ဘာသာရေးသာသနာရေးတွေကိုအသက်နဲ့လက်ပြီးတော့ဆောင်ရွက်မယ်ဆိုပြီးတော့ဒီလိုကောင်းမှုတွေကိုနှင်းစင်ပြုနေတဲ့ပုဂ္ဂိုလ်တဲ့ကောင်းမှုတွေကိုနေတဲ့နေစဉ်အချိန်ကြီးလည်းရွေးသွမ်းနိုင်လည်းရွေးတန်းနိုင်လည်းရွေးကြိုးစားပြီးပြုနေတဲ့ပုဂ္ဂိုလ်ပေါ်တော့ပေါ်နေတယ်မြုပ်မသွားအောင်ပြိတ္တရဲ့မြစ်ထဲကူးနေတဲ့ပုဂ္ဂိုလ်မြစ်ထဲကူးနေတဲ့ပုဂ္ဂိုလ်ဒီလက်ကိုလည်းအာကိုရတယ်ဒီတော့ကိုလည်းအာကိုရတယ်မျက်စိကိုလည်းအာကိုရတယ်ခန္ဓာကိုလည်းအာကိုရတယ်ခြေတော်ရောလက်ရောအကုန်လုံးခြေတော်ကစေရဏခြေတော်ကပါတဲ့လေစေရဏအရှင်တွေကဒုဒ္ဒရွေရှင်သုံးပြီးတော့နေတာမြုပ်မသွားအောင်လို့အပယ်လေးဘုံကိုမြုပ်မသွားအောင်လို့ဟုတ်ပြီလားကာမောကဘဝောကဒိဋ္ဌောကအဝိဇ္ဇောကဆိုတဲ့ဩဃ၄ပါးမြစ်ပင်လေကြောပေါ့အဲ့ဒီဩဃ၄ပါးကသောက်သိုးဆင်းလာတာရိုးရိုးကလေးတန်းတန်းဟိုနေကျော်ကလေးမဟုတ်ဘူးသောက်သိုးဆင်းနေတာဘယ်လိုဆင်းနေတာအာအမြင့်ကနေပြီးတော့အနေနဲ့ဝုန်းဆိုပြီးတော့သောက်သိုးဆင်းပြီးတော့လာကာမောကကာမောကရဲမာလည်းပင်အာယုံကာမဂုံနေတဲ့မမရေသရေအသင်အာယုံအသင်အာယုံအနတ်အာယုံကာမဂုံနေတဲ့မှာသောက်ထိုးဆင်းနေတယ်ဒီလိုနော်နောက်ပြီးတော့ဘဝဩဃဘဝရေကိုသာရတဲ့ဘဝကဆိုတဲ့အဲ့လိုဘဝကဆိုတဲ့ဩဃပဲမာလည်းပဲသောက်ထိုးဆင်းနေတယ်ဒိဋ္ဌောကအတိမအမြင်မအယုံမဆိုတဲ့အဲ့ဒီအမတွေကလည်းသောက်ထိုးဆင်းနေတယ်အဝိဇ္ဇောကသစ္စာလေးပါးကိုမမြင်ယုံနံကိုမမြင်ကြောင်းမျိုးကိုမမြင်အပြင်းနဲ့အပြက်ကိုမမြင်သ
သစ္စာလေးပါးသို့တော်ကောင်းတရားတွေကိုမမြင်ပဲနဲ့ဝိဇောကံကိုမျောပြီးတော့နေတဲ့ပုဂ္ဂိုလ်ကာမောကဘဝကဒိဋ္ဌောကဝိဇောကဆိုတဲ့ဩကလေးပါးမြင်ပင်လေနဒီကျော်တောက်ထုံမျောပြီးတော့နေတယ်အဲ့ဒီတည်းမှာဥသိင်းရောဒုပရိသတ်ရောမျောလာခဲ့ကြတာနော်သားနဲ့ပြောသမီးနဲ့ပြောဇနီးနဲ့ပြောပြီးတော့နေနိုင်တာဒီကာမောကလေးကိုမျောလာတာဘယ်လိုမျောလာတာသားနဲ့ပြောသမီးနဲ့ပြောဇနီးနဲ့ပြောပြည်သူနဲ့ပြောကာမောကရဲ့ပြောနေတာတဲ့ဘဝနဲ့ပြောလာတာဘဝတွေကိုသာယာပြီးတော့နေတာဘဝတွေကိုမြင်တဲ့ချိန်ပြီးတော့နေတာဘောကရဲ့ပြောနေတာဒိဋ္ဌောကငါလို့သူလို့ရောက်ကြမိမ့်မှာပုဂ္ဂိုလ်သတ္တဝါလို့ထင်နေတဲ့ဒိဋ္ဌောကရဲ့မှာအတိမအမြင်မအာယုမသက္ကယဒိဋ္ဌိဆိုတဲ့အမှနဲ့ပြောလာခဲ့တဲ့အမှအဝိဇ္ဇောကအမလေးနေကပင်ပြောင်းအမောင်းနေတဲ့မှာရောက်ပြီးတော့မျောနေတဲ့အမျောတဲ့ဥသိယဒုပရိသံယောဒီလိုမျောလာခဲ့တယ်။အဲ့ဒီမျောနေတဲ့အဲမှာမြုံမျောမျောသွားတဲ့ပုဂ္ဂိုလ်တွေကအပယ်လေးပုံကပုဂ္ဂိုလ်တွေဘယ်ဟာမှလည်းမသိတရားမှလည်းမသိသံဃာမှလည်းမသိတိရိစ္ဆာန်တွေအပယ်လေးပုံကတွေရမြုံမျောမျောနေတာလူဘဝရောက်လာတယ်ဘုရားတရားသံဃာယင်နာသုံးပါးမကြည်ညိုမမိကိုပဲဒုသရိုက်တရားတွင်နဲ့အချိန်ကုန်ပြီးတော့မြုံမျောမျောသွားမဲ့ပုဂ္ဂိုလ်ဒုတိယပုဂ္ဂိုလ်ကတရားတတိယပုဂ္ဂိုလ်ကတော့မိမိကိုယ်ကိုမိမိမျောမှန်သိပြီးတော့မိမိကိုယ်ကိုမိမိပါပြမှန်သိတယ်လေကာမောကတဲ့မျောနေတယ်ဘောကလည်းမျောနေတယ်သူသိတယ်ဒိဋ္ဌောကလည်းမျောနေတာသူသိတယ်ဘောကအဝိဇ္ဇောကလည်းမျောနေတာကိုသိတယ်တဲ့ဥဒိဋ္ဌောပရိသတ်ကြီးပေါ့ဒီပရိသတ်ကြီးကတတိယပုစုထဲမှာပါသွားတယ်မျောနေတာကိုသူအဲ့ဒီအပင်လေးဘုံကိုမြုပ်မသွားအောင်တရားပွဲတွေကျင်းပါခြင်းတရားပွဲတွေဆောင်ရွက်ပေးခြင်းသာသနာအတွက်၆ပန်းလူတန်းညခြင်းဒီလိုလုပ်နေတာဒီမြုပ်မသွားအောင်လုပ်နေတာအပယ်လေးဘုံကမြုပ်မသွားအောင်ကောင်းမှုတွေကမြုပ်နေတာဒါနတွေမြုပ်နေတာသီလစောင့်တည်နေတာသာသနာပြုအလုပ်တွေလုပ်နေတာသာသနာရေးဘာသာရေးအလုပ်တွေကိုလုပ်နေခြင်းဖြင့်အပယ်လေးဘုံငရဲဘုံတွေကမြုပ်မသွားအောင်ကောင်းမှုတွေကိုစက်ပြီးတော့ပြုခြင်းဖြစ်တယ်တဲ့ကောင်းမှုတွေမရှိရင်ဒုရေသကြီးရုပ်သွားမယ်နော်အမြုပ်မခံရနဲ့အပေဘက်ကိုငရဲဘက်ကိုအောက်ဘက်ကိုမြုပ်မသွားစီနဲ့ထိမ့်တာဘာနဲ့ထိမ့်တာမလဲလက်ရဲ့ခြေထောက်ရဲ့မျက်စိရဲ့ခန္ဓာကိုယ်ရဲ့ဘယ်နှမျိုးလက်ဆိုတာကသဒ္ဓါတရားရေကူးတဲ့ပုဂ္ဂိုလ်ကလက်ကလေးနဲ့မကူးရဘူးလားမကူရင်မြုပ်သွားမှာပေါ့ခြေတော်ကလေးနဲ့ရောကျင်းရတယ်ခန္ဓာကိုယ်နဲ့ရောလူလွန်နေရတယ်လှုပ်ပေးနေရခန္ဓာကိုယ်ကဘာဝနာအလုပ်တွေဝိပဿနာအလုပ်တွေကိုမှတ်ပေးနေတာအဲ့ဒါကမြုပ်မသွားအောင်လို့ဟုတ်ပြီလားဘာဝနာနဲ့ဟောဒီခန္ဓာကိုယ်မှာညောင်းတာခိုက်တာတင်းတာလေးတာမြင်တာကြတာအကုန်လုံးဖြစ်ပြီးပြည့်နေတဲ့သဘောတွေကိုကန္နာကိုကြီးနဲ့ရှုမှတ်နေခြင်း၊ပွားများနေခြင်း၊အာထုတ်နေခြင်းသည်အပယ်လေးပုံရုပ်မသွားအောင်လို့ရေပေါ်မှာပေါ်ပြီးတော့မျောနေအောင်လို့ထိန်ထားတာဟုတ်ပြီလားခြေထောက်နဲ့ကန်နေဆိုတာကခြေထောက်ကစေရဏခြေထောက်ကဘာလဲစေရဏဆိုတဲ့အကျင့်လေးသီလသမာဓိပညာဆိုတဲ့စေရဏအကျင့်လေးနဲ့ခြေထောက်ကလည်းမမြုပ်အောင်လို့မျက်စိဆိုတာကတော့အသိဉာဏ်မျက်စိကအသိဉာဏ်ဒါဘုရားပဲတရားပဲသံဃာပဲလို့သိတယ်အသိဉာဏ်ယုတ်နံပဲလို့သိတယ်အသိဉာဏ်အကြောင်းအကျိုးပဲပဋိစ္စသမုပ္ပါဒ်ကိုသိတယ်အသိဉာဏ်အဖြစ်နဲ့အပြည့်ပဲလို့သိတယ်အသိဉာဏ်အရတ္တမအရတ္တဘောဇီအောင်အဲ့ဒီအသိဉာဏ်ကမျက်စိလို့ခေါ်တယ်ဟုတ်ပြီလားအဲ့ဒီမျက်စိနဲ့ဗရင်သားရေမြုပ်မသွားအောင်မကူရဘူးလားကူရတယ်တော့အဲ့လိုမျက်စိလေးကလည်းကမ်းမဲ့ကိုလှမ်းမကြည့်ရဘူး
ကံကိုမျက်စိကဝိပဿနာဉာဏ်မျက်စိနဲ့နိဗ္ဗာန်ဘယ်ဘက်မလဲနိဗ္ဗာန်ဘယ်ဘက်မလဲနိဗ္ဗာန်ဘယ်စီမလဲဆိုပြီးတော့ဉာဏ်မျက်စိနဲ့ကြည့်တယ်သရတရားဆိုတဲ့လက်နဲ့ကိုယ်တယ်သရဏဆိုတဲ့ခြေထောက်နဲ့လည်းအရှင်ယူတယ်ဘာဝနာဆိုတဲ့ခန္ဓာကိုယ်ကြီးနဲ့လည်းမှတ်နေတယ်နိဗ္ဗာန်ကိုသူရှာနေတယ်ပေါ့ကံကိုရှာနေတယ်ဘာကိုရှာနေတယ်လဲအဲ့လိုကံကိုရှာရင်ပရိသတ်ရဲ့ရေထဲမှာတုံးနေလဲမျောပြီးတော့လာတယ်ဘာတွေမျောလာတယ်လဲတုံးနေတိုင်းနေသစ်သေးဝါးတွေခြုံတွဲတွေပိန်ပေါင်းတွေအဲ့ဒီမြင့်နေဒီကျော်မှာမျောမလာဘူးလားအဲ့ဒီမြင့်နေဒီကျော်မှာမျောလာတဲ့ကာမဇန္နာနပါတန္တိနိဗ္ဗာန်ကာမမန္တရေတသမာယိအတ္တနောသန္တံအတ္တမ ayi အတ္တနောသန္နံခိဗ္ဗမေဝဝိသောတယေအတ္တနောသန္နံကာမကာမမန္တရေငါးပြာအာယုံကာမကုံဆိုတဲ့ပိတိဝါတွေတိုင်းနေဆိုတဲ့အဤတုံးနေမျောပြီးတော့လာအဲ့ဒီမျောပြီးတော့တိုင်းနေပိတိဝါတွေအမိုက်တရိုက်တွေဗေဒပင်တွေကြာကနေပြီးတော့ရေထဲမျောနေတဲ့ပုဂ္ဂိုလ်ကံကိုမောပြီးကြီးကံတွေကသိရနေပြီးတော့ဗေဒပင်တွေခံမသာဘူးလားအာဗေဒပင်တွေတုံးနေတိုင်းတွေကခံသာတော့ကံကိုမြင်နိုင်ရဲ့လားငါးပြန်အာယုံကာမဘုံဆိုတဲ့ခြုံတုံးနေတိုင်းတွေပိမ့်ပိမ့်ပိမ့်ဘုံကာယံပြီးတော့သားတဲ့အတွက်ကြောင့်ပေါ့ကာမမန္တေဝတ္တကိလေနတွင်မွားဘွားကာမကောင်းခြုံပိမ့်ပေါင်းတို့ဤအကြာ၌ကံကလေးမြင်ရဲ့လားကံကြည့်မယ်ဆိုတော့သား क्वे ထားလိုက်သမီး क्वे ထားလိုက်ပစ္စည်းက क्वे ထားလိုက်အာယုံကာမဂုဏ်တွေက क्वे ထားတော့နိဗ္ဗာန်ကံနှံ့ကြည့်လိုက်မြုပ်သွားလိုက်နိဗ္ဗာန်ကံနဲ့နှံ့ကြည့်လိုက်မြုပ်သွားလိုက်တဲ့ကာမဂုဏ်ဆိုတဲ့ခြုံနေပေါင်းနေသစ်ပင်နေဗေဒပင်နေအမိုက်နေဓာရင်းကနေပြီးတော့သားအာယုံသမီးအာယုံဇနီးအာယုံပစ္စည်းအာယုံငါးပြာအာယုံကာမဂုဏ်တွေကနေပြီးကာထာစီတာသိတာဆိုးတာတော့မောကြီးမမြင်မြင်ရရဲ့လားကိုတူကြီးမြင်ရလားပြီးတော့ကြည့်တာပဲဗျာနိဗ္ဗာန်ကိုမမြင်ဘူးဘာကွယ်ထားတယ်လဲမနိုင်တန်ရဲ့ကံမောမြင်ဖို့အတွက်ကာမဂုဏ်ဆိုတဲ့၃ဒီကွယ်ထားတာဘာတွေကွယ်ထားတယ်လဲသစ်ပင်လေးဗေဒပင်လေးအမိုက်တွေကကွယ်ပြီးတော့သာတဲ့အဲ့ကြောင့်ပေါ့နိဗ္ဗာန်ဆိုတဲ့ကံကိုတို့တွေမမြင်ရဘူးမှန်ရဲ့လားဒါကြောင့်ပဲလေမယ့်အဲ့ဒီလိုဒုက္ခကသိင်ကြီးရဲ့မှန်နိဗ္ဗာန်ဒီကိုတော့တောင်းကန်းတော်ကြီးကနဗ္ဗသန္တိကျုံနေတွေ့တဲ့ပိန်ပေါင်းနေတော့မပဲချက်တဲ့ပြင်မမြင်နိုင်ပဲရှိကြလေကောင်းဤနိဗ္ဗာန်ဘာကြောင့်မမြင်တော့မိဗ္ဗာန်ဘာကြောင့်မမြင်တော့သားနဲ့သမီးနဲ့ဇနီးနဲ့ပစ္စည်းနဲ့မကွဲနိုင်တော့ဗျာဒါကြောင့်တပည့်တော်တို့နိဗ္ဗာန်မရသေးဘူးဗျာနိဗ္ဗာန်ကိုဘယ်လမ်းကသွားမလဲနိဗ္ဗာန်ကိုဘယ်လမ်းကသွားမလဲဧကယတောမေကောတတိပဒံလမ်းကလိုက်ခဲ့ကြတဲ့မြတ်စွာဘုရားကမဟာတတိပဒံသုတ်တော်ကြီးမှာဟဲ့ရှင်သာရှင်သမီးတို့ရှင်သာတို့ယူသူခြင်းနဲ့ရှင်သာတို့ရခြင်းနဲ့ရှင်သာတို့မျက်မှောက်ပြုခြင်းနဲ့နိဗ္ဗာန်နိဗ္ဗာန်အဲဘယ်ကလိုက်ခဲ့မလဲတတိပဌာန်းလမ်းကလိုက်ခဲ့ကြဘယ်လမ်းကလိုက်ခဲ့ကာယဝေဒနာစိတ်နာဓမ္မကိုမို့ရပြစ်တိုင်းမှတ်နေတဲ့ကာယလူပသနာတတိပဌာန်းလမ်းကလိုက်ခဲ့ကြဝေဒနာလူပသနာကောင်းစွာလက်ပါဝေဒနာတွင်ကိုမှတ်နေတဲ့ဝေဒနာလူပသနာတတိပဌာန်းလမ်းကလိုက်ခဲ့ကြစိတ်ဓာတ်ឧបသနာတတိပဒံသွေတွေးတာလေခြင်းစီတာလေစဉ်းစားတာတွေကိုမှတ်နေတဲ့စိတ်ဓာတ်ឧបသနာတတိပဒံလမ်းကလိုက်ခဲ့ကြဓမ္မឧបသနာတတိပဒံမြင်သဘောကြားသဘောတွေကိုမြင်နေကြတဲ့စားတဲ့နာနဲ့ဓိတဲ့သိတယ်လို့မှတ်ပြီးတော့ဓမ္မឧបသနာဆိုတဲ့တတိပဒံလမ်းကလိုက်ခဲ့ကြသေကာယနောမေကောနိဗ္ဗာန်မှာဘာတွေ့မလဲယုံနံကြုံရင်ယုံသိမ့်တာတွေ့မယ်နိဗ္ဗာန်မှာဘာတွေ့မလဲယုံနံတရားတွေကြုံရင်ယုံသိမ့်သွားတာနိဗ္ဗာန်လို့ခေါ်တယ်ဒီနိဗ္ဗာန်မှာယုံနံတရားတွေကြုံရင်သွားတာကိုနိဗ္ဗာန်
ယုံနေတရားတွေချုပ်ငိမ့်သွားတာကိုနိဗ္ဗာန်ကိလေသာတွေချုပ်ငိမ့်တာကကိလေသာပရိနိဗ္ဗာန်ကိလေသာချုပ်ငိမ့်တာကခန္ဓာကိုချုပ်ငိမ့်သွားတာကခန္ဓာပရိနိဗ္ဗာန်ဟုတ်ပြီလားအဲ့တော့ကိလေသာပရိနိဗ္ဗာန်ယုံရောတန်ရောချုပ်ငိမ့်ယုံသိမ့်သွားတဲ့နိဗ္ဗာန်ကိုသတိပဋ္ဌာန်လမ်းကလိုက်ခင်တဲ့တရားအတွင်းမှာဖြစ်သွားတဲ့ပုဂ္ဂိုလ်ရဲ့ဓမ္မပရိသတ်ရဲ့အယသမားကြီးတန်တတိအမတ်တန်တတိအမတ်ကြီးဒီအယသေသောင်းပြီးတော့သူသည်တိုင်းပြေကို9ရက်အုပ်ချုပ်ရတယ်တဲ့တိုင်းပြေ9ရက်ပါလို့တော့တိုင်းပြေကို9ရက်သူဘာကြောင့်အုပ်ချုပ်ရတယ်လဲဆိုလို့ရှိရင်သူသည်ရည်စုံနေပြမှာသဘုံဒီကိုသွားပြီးတော့နှိမ်နေတဲ့နေရာမှာနိုင်တဲ့အတွဲကြောင့်ပေါ်တိုင်းပြေအုပ်ချုပ်မင်းလုံးနေတဲ့ပသိဏဏီကောသလမင်းတရားကဒီပုဂ္ဂိုလ်သည်ထူးထူးခြားခြားပုဂ္ဂိုလ်ပဲဒီပုဂ္ဂိုလ်မျိုးကငါမကြည်မြောက်ရင်ဘယ်ပုဂ္ဂိုလ်ကြည်မြောက်မလဲဆိုပြီးအဲ့ဒီသန္တတိအယေမုသမာကြီးကို9ရက်တိုင်းပြေကိုသူအပ်တဲ့တိုင်းပြေရဲ့မင်းစည်းစိမ်9ရက်ရတဲ့သန္တတိအမမင်းစည်းစိမ်ဘယ်နှရက်ရတယ်လဲမင်းစည်းစိမ်ခொနှစ်ရက်ရပြီတော့သူမိမင်းစည်းစိမ်ရတဲ့နေငါးစားပြီတော့ဒီနန်းတော်ပေါ်မှာသိမ့်ချော်သိမ့်လာသိမ့်ပြီတော့အပြောကောင်းအစောကောင်းနဲ့ကကြေသမာကလေးနဲ့ခொနှစ်ရက်ခொနှစ်လီပြောပါပါလေအဲ့တော့ခொနှစ်ရက်ခொနှစ်လီပြောပါပြီတော့နောက်ဆုံးနေနောက်ဆုံးနေရောက်တဲ့အခါမှာမင်းစိမ့်သွားပြီတော့ရင်မောချောမြင့်စိတ်သွားပြီးတော့ရင်မောကြုံပြီးတော့ဥယျာဉ်တော်ထဲမှာသူပြောပါမယ်ဆိုပြီးတော့အရက်သေးသားတဲ့အသင်ကင်ဆောင်ပြီးတော့လာအဲ့လိုထွက်တဲ့လံကင်းကြီးမှာဗုဒ္ဓနဲ့တွေ့တယ်သူစဉ်တော်ဗုဒ္ဓမြတ်စွာဘုရားကလည်းတန်တတိအမတ်ကြီးတန်တတိရှင်မရဲ့စင်တော်ဘောစင်တော်စီးပြီးတော့ဥယျာဉ်တော်သွားတာမြင်ရတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကပြုံးတော်မူတယ်မြတ်စွာဘုရားပါဖြစ်တော့အဲ့တော့မြတ်စွာဘုရားပြုံးတော်မူတော့ဤတော်အနန္တကသိလို့အရှင်မယားဘာကြောင့်ပြုံးတယ်လဲလို့ဒီလိုမေးတော့သန္တတိအမကြီးလေဒီကနေ့ငါဘုရားနဲ့တွေ့ပြီးတော့ဒီကနေ့ပရိနိဗ္ဗာန်ဆံလိုက်မယ်လို့ဘုရားရှင်ကိုယ်တော်မြတ်ဒီတိုင်းမိန့်တော်မူတော့ဘုရားရဲ့သာသနာမကြီးညိုကြတဲ့မိစ္ဆာဒိဋ္ဌိတရားဓမ္မတွေကဒါလောက်တောင်မှအယက်သင်္ဇာတွေတောင်းပြီးတော့မူပြီးတော့နေတဲ့ပုဂ္ဂိုလ်ကယဟန္တာဖြစ်ပြီးတော့ပရိနိဗ္ဗာန်ဆံမယ်ဆိုတော့ရှင်ကြီးဂေါတမလွဲပြီဆိုပြီးတော့ရှင်ကြီးဂေါတမအပုတ်ချလေအပုတ်လေလွဲ့စကားပြောကြမယ်သိညာမယ်ဆိုပြီးတော့ကဲ့ရဲ့စကားပြောကြမယ်ဆိုပြီးတော့အဲ့ဒီနေ့ချင်းချင်းသဲလို့လန္တတိအမကြီးရဲ့ပြောပါတဲ့ပွဲကိုစောင့်ကြည့်မယ်ဆိုပြီးတော့အဲ့ဓမ္မတို့တို့စောင့်နေပေါ့အဲ့ဓမ္မမနေမရဲ့လန္တတိအမကြီးရဲ့တို့တို့နဲ့လူရင်ပြောကြဆိုရင်လန္တတိအမကြီးဥယျာဉ်တော်ထဲမှာပြောပါရင်ခொနှစ်ရက်ခொနှစ်နည်းပြောတော့ဆက်ကြရတဲ့ကာကျေသမားကလေးကအမောဆိုပြီးတော့ဂရိသရဲ့အသက်ထွက်သိသွားပါပြီကာကျေသမားကလေးပါဖြစ်တော့သိသွားအဲ့တော့ကာကျေသမားကလေးသိသွားတဲ့အခါကျတော့ကာကျေသမားကလေးအပေါ်မှာနှစ်သက်တဲ့မျက်နှိုးတဲ့ယူရတဲ့ကျင်နာတဲ့တဏှာဆိုတဲ့နန္ဒီယာကတုံးနေတိုင်းကြီးပေါ့နော်။ဩဃလေးပါးမှာမျိုးလာတဲ့ကာမောဃဘဝောဃဒိဋ္ဌောဃဝိသောဃဆိုတဲ့ဩဃလေးပါးမျိုးလာတဲ့အထဲမှာကာမောဃပေါ့နော်။အဲ့ဒီကာမောဃဆိုတဲ့မျိုးပြီးတော့နေတဲ့တန်တတိအမကြီးမှသွားပြီ။ဆိုပြီးတော့သူအချင်းအဆုံးကိုယ်အနှစ်သက်အဆုံးအမြန်တို့ရဆုံးဘောဘောအခုလောပြုံးဆိုပြီးတော့သေဝဲဝင်သွားတော့ပရိသတ်ရဲ့ဘာပြောကောင်းမလဲဘာပြောကောင်းအဲ့ဒီမှာပရိသတ်ရဲ့တန်ရောစိတ်နဲ့ဖြစ်ပြီးတော့သောကမိတွေတဲ့သောကမိတွေဖြစ်ပြီးအရက်ကြီးတော့ပူလိုက်တာပရိသတ်ရဲ့ဘလောက်ပူတယ်လဲဆိုလို့ရှိရင်ပရိသတ်ရဲ့သေမလောက်ကောင်းမှပူသွားတယ်သေးလူလူဖြစ်အောင်ကိုအသေးလေးရောယင်လေးရောပူသွားဖြစ်ရဆုံးဘောဘောသေသွားတော့သူ့ယင်ထဲမှာပူသွားအဲ့လိုပူသွားတဲ့အခါကျတော့ဗလိသတ်ရအကုန်လုံးအကျွေးအရန်တွေအကုန်ပြစ်ပြီးတော့
အဘူသေးကြီးအဘူပြောက်ခြင်းလို့ပဲပြေတုံဆိုတော့ပရိသတ်ရှင်ဘုရားတန်ရောက်တယ်အဘူပြောက်ခြင်းလို့ပဲရောက်အဘူသေးဘုရားတန်ရောက်တဲ့အခါကျတော့ပရိသတ်ရှင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဟဲ့စေသာစေသာမိသင်္မီကောင်းမှုတွေကိုရှင်မွေရဲ့ရှိကတိဝိသောကသင်ပြုခဲ့တဲ့ကောင်းမှုတွေကိုပြန်ပြီးတော့စဉ်းစားကောင်းမှုတွေကိုပြန်စဉ်းစားပြီးတော့သစ္စာဓမ္မဒါနတွေသီလတွေသမထဝိပဿနာတွေအတိဝိသောရှိအခါကသင်ပြုခဲ့တဲ့ကုသိုလ်တွေကိုပြန်ပြီးတော့အောင်းမိပါလို့သူပြုတဲ့ကုသိုလ်တွေကိုမြတ်စွာဘုရားကတတိပေါ်ပြီးတော့ပေးလိုက်တဲ့အချိန်တတိပြန်ရပြီးတော့မန္တတိအမကြီးသည်မြတ်စွာဘုရားရဲ့အဲ့ရဲ့တင်ကလည်းမူသောကတွေကလည်းဖြစ်နေတော့အချိန်မှာမြတ်စွာဘုရားသူပြုတဲ့ကုသိုလ်တွေကိုပြန်ပြီးတော့တတိယဟောမှုလို့ပြန်ပြီးတော့ပြောလိုက်တဲ့အချိန်အဲ့ဒီမှာသူမျိုးငယ်တဲ့ကုသိုလ်တွေကိုပြန်ပြီးတော့အတိတ်ကဓကံပါရမီတွေကာမတတ္တိပဋ္ဌာန်ပစ္စည်းနဲ့ပြောမယ်ဆိုရင်ဗာတတ္တိကာမတတ္တိအဲ့ဒီကာမတတ္တိကြောင့်သူကုသိုလ်တွေသူမျိုးငယ်ကုသိုလ်တွေပြန်ပေါ်လာပြီးအဲ့ဒီကုသိုလ်တွေကိုပရိသတ်ရဲ့တန်တတိအမချင်းတတိယပြီးတော့ဖြစ်ပြီးပြည့်နေတဲ့သဘောတွေကိုရှုလိုက်တာမှတ်လိုက်တာမကြပါဘူးကိလေသာအတဝကုန်ခံပြီးတော့အယက်မူရင်နဲ့ရန်တာဖြစ်တော်မူတယ်သူကိုယ်တော်တွေပြန်ပြီးတော့တရိယလို့အဖြစ်နဲ့အပြည့်တွေကိုပြန်ပြီးတော့မှတ်ရင်ယူရင်အတုတ်ရင်နဲ့မကြဘူးတဲ့ရန်တာဖြစ်အဲ့လိုရန်တာဖြစ်ပြီးတော့သူ့ရဲ့ဘဝကိုပြန်ပြီးတော့ကြည့်တယ်ငါဘယ်တော့မှပြိဋ္ဌိဘံဆံရမလဲလို့ကြည့်လိုက်တော့ဒီနေ့ပဲမြတ်စွာဘုရားရှင်မောင်းမှာပဲငါပြိဋိဘံဆံရမှာပဲဆိုပြီးတော့လူ့ကြောင့်နဲ့အယသမားကြီးတန်တတိဘုရားနဲ့တွေ့တော့နိဗ္ဗာန်သက္ကံပြီးလက်တကံပဲတဲ့ပြောလို့ရင်အဒါလေးပါနော်နိဗ္ဗာန်ဆိုတာတရားအတွင်းမှာလည်းပဲနိဗ္ဗာန်ကိုရောက်နိုင်တယ်တထိုင်အတွင်းမှာလည်းပဲနိဗ္ဗာန်ကရောက်နိုင်တယ်တိတ်အတွင်းမှာလည်းပဲဤတော်အနန္တတို့နိဗ္ဗာန်ရောက်သွားတယ်နော်ဒါကြောင့်မို့နိဗ္ဗာန်ဆိုတာအယံမိုးရင်လည်းနိဗ္ဗာန်ကိုရောက်နိုင်တယ်။ဟုတ်ပြီလား။သန္တတိအမကြီးအဲ့လိုဘုရားနဲ့တွင်တော့နိဗ္ဗာန်ရောက်။ရောက်ပြီတဲ့အခါကျတော့မှသူသည်မြတ်စွာဘုရားကိုကတော့ဘုရားနဲ့ပြီးတော့ပြိဋ္ဌိနိဗ္ဗာန်ဆံတော့ပါမယ်ဘုရားဆိုလျှောက်ထား။သင်သည်သင်ပြုခဲ့တဲ့ကုသိုလ်တွေကိုပြန်ပြီးတော့ငါဘုရားကိုချီးမြှောက်ဆိုတော့အဲ့ဒီမှာပြန်ပြီးတော့ဘုရားကိုပူဇော်တဲ့အနေနဲ့ထာခွန်လည်းစင်းတော်မြင့်တဲ့နေရာမှာပရိသတ်ရဲ့တကောတွေပြပြီးတော့ဟောအမြင့်ဆုံးနေရာကနေပြီးတော့မြတ်စွာဘုရားကိုသူပြန်ပြီးတော့လျှောက်တဲ့သူသည်ဂန္ဓမာမြတ်စွာဘုရားသာသနာတော်တော်ကဓမ္မခေါ်သက်ကလုပ်ခဲ့တယ်တဲ့ဥပုသ်ဆောင်ကြပါခင်ဗျာတရားနာကြပါခင်ဗျာကောင်းမှုပြုကြပါခင်ဗျာတရားတိုင်ကြပါခင်ဗျာဆိုပြီးတော့အဲ့လိုကသဗ္ဗမြတ်စွာဘုရားသာသနာတော်တို့ကဆိုအဲ့ဒီကောင်းမှုတွေကိုပေါင်းစုပြီးတော့ပြုခဲ့တဲ့အတွက်ကြောင့်ဓမ္မဘောဓကအမှုကိုပြုခဲ့တဲ့အတွက်ကြောင့်မို့သူသည်ယခုဘဝမှာအဲ့ဒီကုသိုလ်တွေပြန်ပြီးတော့သူအကျိုးပေးတာနိဗ္ဗာန်ကိုသူရသွားတာဓမ္မဘောဓကအလုတ်ကြီးသူလုပ်ခဲ့လို့တဲ့ဘယ်ဘဝကလုတ်ခဲ့တယ်လဲကသဗ္ဗမြတ်စွာဘုရားသာသနာတော်တို့ကသူလုတ်ခဲ့တဲ့ကောင်းမှုအဲ့ဒီကသဗ္ဗမြတ်စွာဘုရားသာသနာကနေပြီးတော့ကောင်းမှုပြုဖို့သူများတွေကိုတိုင်တွန်းနှိုးဆော်ခဲ့တဲ့ကောင်းမှုသည်ယခုဘဝမှာပရိသတ်ရဲ့နိဗ္ဗာန်ချမ်းသာကြီးဖြစ်သွားတယ်။ဟုတ်ပြီလား။ကသဗ္ဗမြတ်စွာဘုရားသာသနာကဂေါတမဂေါသကတိုင်တွန်းနှိုးဆော်ခဲ့တာကအကြောင်းဥစဉ်တို့မြတ်စွာဘုရားသာသနာမှာတန်တတိအမှားပြည့်ပြည့်တော်ရှင်မင်းဘုရားခွန်နှစ်ခန်းစားအဲ့လိုရှင်မင်းဝနဲ့ခွန်နှစ်ရက်ခန်းစားပြန်ခွန်နှစ်မဟုတ်ဘူးခွန်နှစ်ရက်ခန်းစားပြီးတော့မြတ်စွာဘုရားနဲ့တွေ့ပြီးတော့တရားနာရတဲ့အတွက်ကြောင့်မို့သူသည်အယံမိုးရင်နဲ့နိဗ္ဗာန်ကိုရောက်တဲ့အဲ့ဒါသည်အတိဝေစွာကပြုခဲ့တဲ့ကောင်းမှုဆိုပြီးတော့ဘုရားကို၃ချိန်ရှင်းခိုးလို့ကောင်းငင်မှာပဲပရိသတ်ရဲ့သူသည်ကောင်းငင်မှာပဲဓာတုဒီသောကတိုင်းတွေကိုရှုပြီးတော့အဲ့ဒါမှပရိနိဗ္ဗာန်ဆံတော်မူတယ်။ကောင်းမြင်မှာပဲပါဖြစ်တော့။အဲ့မှာပရိနိဗ္ဗာန်ဆံရံတော်တွေကမေဟဲ။နန္တတိအမကြီးအယသမားကြီးကောင်းမြင်မှာပဲပရိနိဗ္ဗာန်ဆံသွားတဲ့အဲ့ဒီပုဂ္ဂိုလ်ကို
သမဏလောခေါမနာဗျမဏလောခေါမနာဘိက္ခုလောခေါမနာဆိုပြီးတော့ယန္တော်တွေကဒီလိုပြောကြတော့မြတ်စွာဘုရားကအဲ့ဒီပုဂ္ဂိုလ်သည်လူ့အကြောင်းဘဝနဲ့ပြိဋိဘသန္နာဖြစ်တဲ့အတွက်အဲ့ဒီပုဂ္ဂိုလ်မျိုးကိုသမဏလို့လည်းခေါ်တယ်ဗျမဏလို့လည်းခေါ်တယ်ဘိက္ခုလို့လည်းခေါ်တယ်တဲ့လူဖြစ်ပေမဲ့လို့ဘုရားရဲ့အကျင့်တွေကိုကျင့်သုံးမယ်ဆိုရင်သမဏခေါ်တယ်ယမနခေါ်တယ်ဘိက္ခုခေါ်တယ်ပေါ့နော်ဒါကြောင့်မနေ့မှရေအယေသမားတွေတောင်းမှယဟနာဖြစ်တဲ့ဆိုလို့ရှိရင်တော့တို့အမျိုးကောင်းသားအမျိုးကောင်းသမီးတွေလည်းပဲမဖြစ်နိုင်ဘူးလားဖြစ်နိုင်နေတဲ့ဒါကြောင့်မို့ကုသသန္တနာရင်ရင်ယောဂနေပြီးတော့လက်တည်တရာတရားဆိုတဲ့လက်တည်သီလသမာဓိပညာဆိုတဲ့အဲ့ဒီခြေတော့တင်နဲ့မျက်စိတွေနဲ့နိဗ္ဗာန်ဆိုတဲ့ကံဘကောရောက်အောင်ကုတဲ့ဟုတ်ပြီလားနိဗ္ဗာန်ဆိုတဲ့ကံဘကောရောက်မှသာလျှင်ဆင်းရဲကဥနာတိဆင်းရဲကငြိမ့်နိုင်မယ်ဥနာတိဆင်းရဲကနိဗ္ဗာန်ရောက်မှငြိမ့်မယ်နိဗ္ဗာန်ရောက်ဖို့အတွက်ဒီကနေ့ပြုတဲ့ကောင်းမှုသည်အကြောင်းအထောက်မှမင်းဟုတ်ပြီလားအရဏဘနေသာရေမြောပြီးတော့ကုနေတဲ့ပုဂ္ဂိုလ်အဲ့ဒီမှာရေပေါ်မှာမျောနေတဲ့ပုဂ္ဂိုလ်ဒီရေလိုက်ဆိုတဲ့လိုက်တန်ခံရမယ်လိုက်တဲ့ဘိုးရဲ့တန်ကိုခံရမယ်လိုက်မပုတ်ဘူးလားလိုက်ဆိုတာကဗရိသန်ရေလာဘောအလာဘောရာသောအာရသောအနိဏပသန္တဒုက္ခဒုက္ခနဲ့လာဘောလိုက်ရခြင်းနဲ့လက်မရခြင်းနဲ့မျောနေတဲ့ပုဂ္ဂိုလ်အပြင်လက်ရခြင်းမရခြင်းဆင်းရဲခြင်းချမ်းသာခြင်းအကဲ့ရဲ့ခံရခြင်းအချိန်မွန်းခံရခြင်းချမ်းသာခြင်းဆင်းရဲခြင်းဆိုတဲ့လောကရန်တရားရေလှိုင်းနေနဲ့လည်းပဲဒီပုဂ္ဂိုလ်တွေမတွေ့ရဘူးလားတွေ့ရတယ်တဲ့အဲ့လိုလှိုင်းနေနဲ့လည်းတွေ့နိုင်တယ်ရေထဲမှာမျောနေတဲ့ပုဂ္ဂိုလ်တည်းဝဲနေလည်းတွေ့နိုင်တယ်ဝဲဆိုတာကကာမဂုဏ်ဝဲပါဝဲတော့ငါးပြန်အာယုံကာမဂုံဆိုရင်ဝဲထဲမှာစုပ်သွားလိုက်မယ်ဝဲအဲ့ဒီဝဲထဲမှာလည်းစုပ်သွားနိုင်နေတဲ့နောက်ပြီးတော့မရေသယင်မိချောင်းနေကလည်းစားနိုင်တဲ့ငါးရည်လက်တွေကလည်းရေထဲမျောနေတဲ့ပုဂ္ဂိုလ်ကဒီမိချောင်းခွေးတော့မကံပေတော့အဲ့ဒီဘေးနဲ့လည်းပဲတွေ့နိုင်နေတဲ့အဲဒါကြောင့်ပါဘေးနဲ့ဆိုတော့ရေထဲမျောနေတဲ့ပုဂ္ဂိုလ်အိုဘေးနာဘေးသေဘေးလည်းတွေ့နိုင်နေဟုတ်ပြီလားမိချောင်းဘေးတော့မကန်းဘေးတော့ဒီဘေးတွေလည်းတွေ့နိုင်နေတဲ့ကုသိုလ်ကောင်းမှုတွေပြုအဲ့လိုကုသိုလ်ကောင်းမှုတွေကိုပြုပြီးတော့မျောနေတဲ့တတ္တရာပုဂ္ဂိုလ်တဲ့ဒီလိုနော်အဲ့လိုတတ္တရာပုဂ္ဂိုလ်သိကံကိုလှည့်ပြီးတော့ရှားတဲ့ကံမတွေ့အဲ့လိုကန့်ကြံပြီးတော့ရဲ့ဒီမှာမရိသရဲ့မြုပ်မသွားအောင်ကုသိုလ်တွေနဲ့ထိန်းထားတဲ့ပုဂ္ဂိုလ်မြုပ်မသွားအောင်ကုသိုလ်တွေနဲ့ထိန်းထားတဲ့ပုဂ္ဂိုလ်တဲ့သတ္တုထာပုဂ္ဂိုလ်ကတော့ဘာလဲဆိုတော့ရှင်ရမရိသရဲ့ငန်းကိုမြင်သွားပြီသတ္တုထာပုဂ္ဂိုလ်ကတော့ဘာမြင်သရုတ်ထာပုဂ္ဂိုလ်ကတော့ကံကိုမြင်သွားတဲ့ပုဂ္ဂိုလ်ကိုကံကိုမြင်အောင်ရှားနေတဲ့ပုဂ္ဂိုလ်ကံမြင်တဲ့ပုဂ္ဂိုလ်ကံရှားနေတဲ့ပုဂ္ဂိုလ်ကံမြင်တဲ့ပုဂ္ဂိုလ်ကသောတာပန်ကံမြင်တဲ့ပုဂ္ဂိုလ်ကကံမြင်တဲ့ပုဂ္ဂိုလ်ကသောတာပန်ကံရှားနေတဲ့ပုဂ္ဂိုလ်ကတရားအားထုတ်နေတဲ့ပုဂ္ဂိုလ်ကံရှားနေတဲ့ပုဂ္ဂိုလ်ကတရားအားထုတ်နေတဲ့ပုဂ္ဂိုလ်အဲဒီကံကိုရှားရင်ရှားရင်နဲ့တရားအားထုတ်ရင်အားထုတ်ရင်နဲ့ပရိသတ်ရဲ့ဘာတွေတွေ့လာသလဲယုံနာတွေတွေ့လာတယ်ကြောင်းညိုတွေတွေ့လာတယ်အဖြစ်မြဲတွေတွေ့လာတယ်နောင်ဝိရမနေမယေခန္ဓာငါးပါးရဲ့တပ်ဖွဲ့ဖွဲ့တလက်သက်ဖြစ်ပြီးပြည့်နေတဲ့ကြောက်တရားဆိုတဲ့ဘေးတွေကိုတွေ့လာတယ်အပြည့်မြင်လာတယ်အဲ့ဒီကနေပြီးတော့ခန္ဓာရဲ့အဖြစ်တွေကိုမြင်ပြီးတော့ဟောဒီခန္ဓာကိုကြောင်းပြီးတော့ခန္ဓာကိုမုန်းပြီးတော့လာတဲ့ပရိသတ်ရဲ့အဲ့လိုခန္ဓာကိုမုန်းပြီးတော့ခန္ဓာကိုဆက်ဆုပ်ပြီးတော့ဟောဒီခန္ဓာကိုကလွမြောက်ခြင်းစိတ်ထွမြောက်ခြင်းစိတ်ဖြစ်တယ်အဲ့ဒီလိုခန္ဓာကိုကလွမြောက်ခြင်းထွမြောက်ခြင်းနဲ့စိတ်တည်းဖြစ်ပြီးတော့သုံးသိ
ကျင့်စဉ်ပြီးတော့ဝိပဿနာလုပ်တဲ့အားထုတ်လိုက်တာဗရဏရဲ့ဒိဋ္ဌိနဲ့ဝိသိကိစ္စပဲပြီးသောတာပန်ဖြစ်တော်မူတယ်။ဘာဖြစ်တော့အဲဒီလောကနာကောမှာယူရင်မှရင်းနဲ့သောတာပန်ဖြစ်သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကကံမြင်သွားတဲ့ပုဂ္ဂိုလ်သောတာပန်ဖြစ်သွားရင်ဘာမြင်တဲ့ပုဂ္ဂိုလ်ကံမြင်တဲ့ပုဂ္ဂိုလ်ကံမြင်သွားပြီမဲ့သူသည်မိကြောင့်ပင်မကံပဲဆိုရက်ဘေးကမလွတ်သိမ်းဘူးသောတာပန်ဖြစ်ပေမဲ့ဩနာသေးကမလွတ်သိမ်းဘူးဟုတ်ပြီလားဩနာသေးသံတရာကမလွတ်သိမ်းဘူးတဲ့တရက်ကောင်းရန်ငါရောက်နာသေးရန်တရက်နေပြန်ပြီတရက်တည်းမျောမျောလာခဲ့တာဟုတ်ရဲ့လားတရက်ကောင်းရန်ငါရောက်နာသေးရန်တရက်နေပြန်ပြီတနေ့ကောင်းညာငါယုံနံတလကောင်းညာငါယုံနံတနေ့ကောင်းညာငါယုံနံသေးရန်တနေ့ညောပြန်ပြီသေမဲ့ပဲညောနေတာပဲမဲ့ညောနေတယ်လေဩနာသိဆိုတဲ့ဘက်ကညောနေတဲ့ဥဒင်သောတက္ကသမ္မတော်ရန်ကိုဩနာသိပဲညောနေတဲ့ဒီကနာကိုကြီးရဲ့ကနေပြီးတော့နိဗ္ဗာန်ရောက်အောင်ကူနေတဲ့ပုဂ္ဂိုလ်ဟုတ်ပြီလားသတ္တုထပုဂ္ဂိုလ်ကနိဗ္ဗာန်မဲ့ကိုကုရင်ကုရင်နဲ့သောတာပန်ဖြစ်ကံမြင်သွားတဲ့ပုဂ္ဂိုလ်တဲ့အဲ့လိုကံမြင်သွားတဲ့အခါကျတော့သူမီဆက်ပြီးတော့ကုတဲ့အဲ့လိုဆက်ပြီးတော့ကုရင်ကုရင်ကနေပြီးတော့နိဗ္ဗာန်ဘက်ကိုဆက်ကုရင်ကနေပြီးတော့နိဗ္ဗာန်ကံမြင်လို့ကုရင်ကနေပြီးတော့သက္ကာရကံပုဂ္ဂိုလ်ဖြစ်သွားတယ်ကံကုပုဂ္ဂိုလ်ကသက္ကာရကံပုဂ္ဂိုလ်ပေါ့အဲ့လိုနဲ့ကံမကောကိုရင်ကိုရင်ကနေပြီးတော့ကံစားထောင်းပြီးသွားတယ်မင်းသားရဲ့ကံစားကိုသူတွေ့သွားတယ်ဘာကိုတွေ့ကံစားကိုတွေ့တယ်တဲ့ကံစားကိုတွေ့သွားတယ်ဆိုတာကအနာဂံဖြစ်သွားတာဘာဖြစ်သွားတယ်လဲအေအနာဂံဖြစ်သွားတယ်အဲ့ဒီကံတွေ့ပြီးတော့ကံပေါ်နေပြီးတော့ထောင်းပြီးရနေပြီးတော့ကံမောတင်းသွားတဲ့ပုဂ္ဂိုလ်ကယဟန္တာပုဂ္ဂိုလ်ကံမောတက်သွားတဲ့ပုဂ္ဂိုလ်ကဗာပုဂ္ဂိုလ်တဲ့ယဟန္တာပုဂ္ဂိုလ်အဲ့တော့ရေကုသမဗဏ္ဏယခေါဏယမြုံပြီးတော့ညောနေတဲ့ပုဂ္ဂိုလ်ကအပေလေးဘုံကပုဂ္ဂိုလ်တွေတခါပေါ်လာပြီးတော့ဗရိသန်ရင်မြုံသွားမဲ့ပုဂ္ဂိုလ်ကဒုစရိုင်းချင်းကိုလုံးပြီးတော့နေတဲ့ပုဂ္ဂိုလ်လူဘဝလူလောကကိုပေါ်လာပြီးတော့ပြန်ရောက်မသွားအောင်ကိုယ်တော်တွင်နဲ့ထိန်းထားတဲ့ပုဂ္ဂိုလ်က၃ယောက်မြောက်ပုဂ္ဂိုလ်၄ယောက်မြောက်ပုဂ္ဂိုလ်ကတော့ဝိပဿနာလုပ်တွင်ကိုအားထုတ်ကံကိုရှာနေတဲ့ပုဂ္ဂိုလ်ကံမြင်သွားတဲ့ပုဂ္ဂိုလ်ဒိဋ္ဌိသက္ကာယဒိဋ္ဌိပြုတ်သွားတဲ့ပုဂ္ဂိုလ်ဘာပြုတ်သွားတဲ့ပုဂ္ဂိုလ်သက္ကာယဒိဋ္ဌိပြုတ်သွားတဲ့ပုဂ္ဂိုလ်ယုံနံပြုတ်သက္ကာယဒိဋ္ဌိပြုတ်သက္ကာယဒိဋ္ဌိကိုပါနဲ့ပြုံးတယ်လေယုံနံကိုပြီးတယ်နမရောမပရိစ္ဆေရညာနဲ့ပြုတ်တယ်နမရောမပရိစ္ဆေရညာနဲ့သက္ကာယဒိဋ္ဌိကိုပြုတ်တယ်သက္ကာယဒိဋ္ဌိပြုတ်ခြင်းနံယုတ်ကိုသိအောင်လို့သက္ကာယဒိဋ္ဌိပြုတ်ခြင်းဘာကိုသိအောင်လို့နံယုတ်ကိုသိအောင်ဘယ်လိုလုပ်မလဲသွားရင်လဲသွားတယ်လို့မှစားရင်လည်းစားတယ်လို့မှအိပ်ရင်လည်းအိပ်တယ်လို့မှဒိုင်ရင်လည်းဒိုင်တယ်လို့မှပေါင်းရင်လည်းပေါင်းတယ်လို့မှပိန်ရင်လည်းပိန်တယ်လို့မှမတိနေတဲ့သဘောသည်မတ္တကတခုပေါင်းနေတာကတခုပိန်သွားတာကတခုပိန်တယ်လို့ပြီးတာကတခုသွားခြင်းလာကတခုသွားနေတာကတခုသွားနေတာကယုတ်တရားသွားခြင်းလာကနန္တရားစားခြင်းနာကနန္တရာစားနေတာကယုတ်တရားအိပ်ခြင်းနာကနန္တရာအိပ်နေတာကယုတ်တရားအဲဒါမနဲ့မှရင်ဖောင်းနာရှိလို့ဖောင်းတယ်လို့မှတ်ရတယ်ဒိဉ္နာရှိလို့ဒိဉ္နာလို့မှတ်ရတယ်ဟောအကြောင်းနဲ့အကျိုးကိုလည်းသိလာတယ်ဩဖောင်းနာလေးတွေကပေါ်လာလိုက်မှလိုက်ရောက်သွားလိုက်ပင်နာကလည်းပေါ်လိုက်မှတ်လိုက်ကြောက်သွားလိုက်မြင်နာကလည်းမြင်တယ်လို့မှတ်လိုက်ကြောက်သွားလိုက်တတ္တိယချင်းအဲဒီကနေပြီးတော့တတ္တိယချင်းမှာအဖြစ်နဲ့အပြည့်ကနည်းနည်းကြားတယ်နည်းနည်းနှီးတယ်အဖြစ်အပြည့်နည်းနည်းနှီးတယ်
သတ္တတရားသရုပ်ခဆင်းရောက်ပြီဥဒိယနဲ့ဘယအဆင်းရောက်ပြီလေဆိုရင်မြင်တာကလည်းကျုံစုံပြောက်သွားကြားတာကလည်းပြည်ပြည်ပြဲသွားစားတာကလည်းပြည်ပြည်ပြဲသွားပေါင်းတာကလည်းပြည်ပြည်ပြဲသွားပိန်တာကလည်းပြည်ပြည်ပြဲသွားညောင်းတာကလည်းပြည်ပြည်ပြဲသွားသရုပ်ခဆင်းအဲ့ဒါသိသရုပ်ခညာအဆင်းနာယုတ်ပြီးတဲ့ဉာဏ်ကပရိသတ်ရဲ့သက္ကာယဒိဋ္ဌိပဲတဲ့အဖြစ်နဲ့အပြည့်ကိုသိတဲ့ဉာဏ်ကဥစ္စေနာဒိဋ္ဌိနဲ့သတ္တနာဒိဋ္ဌိကိုပဲတဲ့အကြောင်းနဲ့အကျိုးကိုသိတဲ့မစ္ဆေယပရိက္ခာဉာဏ်ကပရိသယေအာဟိဒုက္ခဒိဋ္ဌိကိုပဲတဲ့အဲ့တော့အကြောင်းမျိုးကိုသိအောင်လို့အကြောင်းမျိုးကိုသိရင်အာဟိဒုက္ခဒိဋ္ဌိပြုတ်ပြီးယုံနံကိုသိရင်သက္ကာယဒိဋ္ဌိပြုတ်ပြီးအဖြစ်နဲ့အပြည့်ကိုသိရင်ဥစ္စေနာဒိဋ္ဌိနဲ့သတ္တတဒိဋ္ဌိပြုတ်ပြီတဲ့အဲ့လိုဒိဋ္ဌိပြုတ်ရင်ဘာဖြစ်တော့အပေဘုံကဝေးတယ်အပေတကားတွေသိပြီအဲ့ဒါဒိဋ္ဌိပြုတ်တရားပဲဘာတရားတော့အဲ့လိုအကြောင်းအကျိုးတွေသိလာပြီဆိုရင်ဘုရားပေါ်မှာတရားပေါ်မှာသံဃာပေါ်မှာအသက်နဲ့လဲပြီးတော့ကြည်ညိုသွားတာကသတ္တတရားဘုရားတရားသံဃာပေါ်မှာယုံကြည်မှုသရာတရားတွေပြီဘုရားကိုတရားကိုသံဃာကိုယုံမှမရှိတော့ဘူးတဲ့သောတာပန်မှာလေသောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်တွေမှာဘုရားကိုယုံသွားပြီတရားကိုယုံသွားပြီသံဃာကိုယုံသွားပြီကံကံအကျိုးကိုယုံသွားပြီယုံကြည်သွားတာကသရာတရားယုံမှသံတရားရေလွန်မြောက်ပြီးတော့သွားတာကဝိသိကိစ္စကိုပယ်တယ်။ဘာကိုပယ်တယ်လဲ။ဝိသိကိစ္စသောတာပန်ပုဂ္ဂိုလ်မှာယင်နာသုံးပါးအမောကံကံဤအကျိုးပေါ်မှာယုံမှသံတရားရှိသေးသလား။မရှိတော့ဘူး။ဘုရားတရားသံဃာယင်နာသုံးပါးကိုအသက်နဲ့လဲပြီးတော့ဣဇံတကေပါဏုပေတံဗုဒ္ဓံသရဏံငစ္ဆာမိဣဇာတကေမာတုမေတံသမံသရဏံငိဇာမိဣဇာတကေမာတုပေတံသံဃံသရဏံငိဇာမိဆိုမိတော့သရဏဂုံသုံးပါးကိုအသက်နဲ့လည်းပြီးတော့ကြည်ညိုတဲ့ပုဂ္ဂိုလ်သည်ဝိသိကိစ္စမရှိတော့ဘူးတဲ့ဒီလိုနော်နောက်ပြီးတော့ဒိဋ္ဌိလည်းမရှိဘူးသက္ကာယဒိဋ္ဌိလည်းပြုတ်ပြီးဝိသိကိစ္စလည်းပြုတ်ပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်သည်သောတာပတ္တိမလဲပဋိဌတိသောတာပတ္တိဘောဘောသဝတ္တံတိကောင်းစွာမသိမျက်မှောက်ပြုပါပေသတည်းခန္ဓာ၅ပါးယုံနာ၅ပါးကိုဆက်ပြီးတော့ရှုမှတ်ရင်းတဲ့သက္ကာရပုဂ္ဂိုလ်ဖြစ်အဲဒီကနေပြီးတော့ခန္ဓာ၅ပါးယုံနာတရားတွေကိုဆက်မလိုက်တာအနာဂတ်ပုဂ္ဂိုလ်ဖြစ်အနာဂတ်အစဉ်ကနေပြီးတော့ဆက်ပြီးတော့ဒီခန္ဓာ၅ပါးယုံနာတရားတွေကိုပဲဆက်ပြီးတော့ဖြစ်နေရှိနေတဲ့ယုံနာရဲ့သဘောကိုဖြစ်နေရှိနေတဲ့အတိုင်းရှုမလိုက်တာမရတဲ့ယေယံနာပုဂ္ဂိုလ်ဖြစ်တယ်။ကုံမော်ရောက်သွားပြီ။ဘယ်ရောက်သွားအဲ့တော့ကောင်းကောင်းရောက်တော့ဒီတော့မျိုးကောင်းသားအမျိုးကောင်းသမီးတွေလည်းမပြုတ်အောင်နိဗ္ဗာန်ဆိုတဲ့ကံကိုမြင်အောင်ကိုးနိုင်ရပါစေနိဗ္ဗာန်ဆိုတဲ့ကြည်ကုန်မောကိုရောက်အောင်ဒီကနေ့တရားနာတဲ့တရားဟောတဲ့သာသနာမြေကြောင်းကြီးလူတန်းညာရတဲ့ကောင်းဖို့စီနိဗ္ဗာန်လူလည်းဖြစ်ပြီးဤမြေပေါ်ဒီကြောင်းပေါ်မှာယောဂီတွေတရားအထုတ်နေတဲ့အတွေ့အကြုံနိဗ္ဗာန်အလူကြီးလည်းဖြစ်သွားပြီဟုတ်ပြီလားကျောင်းအလူလွန်လိုက်တဲ့အတွက်ကြောင့်မောတဏ္ဏသဗ္ဗဒသာရကဆိုတဲ့အသက်ကြီးအစင်းလာဘုံကြီးချမ်းသာဆိုတဲ့ဒီကနေ့ကျောင်းအလူတစ်မျိုးတည်းလွန်လိုက်တဲ့အတွက်ကြောင့်အသက်ကြီးခြင်းချမ်းသာခြင်းခွန်အားကြီးခြင်းဘုံကြီးခြင်းနဲ့ပြညာနဲ့ပြည့်စုံခြင်းအစင်းလာခြင်းဆိုတဲ့တစ်မျိုးတည်းလွန်လိုက်တာနဲ့အသက်ကြီးဖို့လည်းပါသွားပြီချမ်းသာဖို့လည်းပါသွားပြီဘုံကြီးဖို့လည်းပါသွားပြီအသိဉာဏ်ရှိဖို့လည်းပါသွားပြီနိဗ္ဗာန်အလိုလဲပါသွားပြီဟုတ်ပြီလားဒါကြောင့်မို့ဒီကနေ့လူလိုက်ရတဲ့အကြောင်းအလူညည်းအလူကုသိုလ်တော်စီတစ်ချိန်ရရင်နိဗ္ဗာန်ဖြစ်ပြီလို့ဟောတော်ကမန္တတိအမကြီးသူများတွေကိုတိုက်တွန်းနှိုးဆော်ခဲ့တဲ့ဓမ္မဘောဓကကုသိုလ်ရဲ့အကြောင်းမန္တတိအမကြီးဖြစ်ပြီးတော့မြတ်ဗျာရဲ့တရားတော်ကိုနာရလို့ဘုရားကဓမ္မဘောဓကကုသိုလ်အလိုစီရေကိုတော်ယဟန္တာဖြစ်ပြီးတော့နိဗ္ဗာန်ကြီးဖြစ်တယ်လို့ဆိုတာလေအားကြပြီးတော့
အဲ့တော့ဒီကနေ့မြေအလိုကြောင်းအလိုကုသိုလ်ကြီးတစ်ချိန်ကြရင်အာသဝကင်းကွာယန္တာဖြစ်ရမယ်ကုသိုလ်ကြီးအကြောင်းအထောက်ပံ့ဖြစ်ပါစေသောဟူ၍ပတ္ထနာအောင်စုမျိုးလိုက်ကြကုန်ရာတတိဘိသိတံမေမာပောင်းဉ္ဇံဓမ္မလောကအသင်္ကိတံဒေနသဗ္ဗေဒုက္ခယံဒုသနာဣဋ္ဌသမေဟိနောဓမ္မလောကအသင်္ကိတံတရားလုံးလံမျိုးတံတော့တော့ကြပါစေသိပါစေဟုရည်ကြွယ်ငယ်ညာကရုဏာဖြင့်ကောင်းစွာမသိဟောကြားအလေသောကြောင့်မေငါဤမေဗမနှင့်၎င်းမှာကမာကတိဇာတိသာသနာအာသာနိကျေသောတော်ရှင်မဟာသီဇယတော်ဗျာနိဤဒေသနာညာတွေကိုအခြေခံဟာနိယွေ၍ဟောပြောလျက်ရှိပါသောသကုံမျိုးသိမြောင်ပိုင်53ရက်ွယ်သီရိမင်္ဂလာမာစီရိပ်သာဒွန်လေးအချိန်ကဤမာပုံဉ္ဇကသိန္ဒာနာဟုတမျှတွင်အမြတ်ဒါနဖြစ်ပေသောဟုအမြတ်ရဲ့ကျော်လွန်တဲ့ဘောလေဟောရလေပြီတရားကိုတော်တော်ကြီးကိုသေစင်တန်တရားလွန်လားအမျိုးသားအမျိုးသမီးများအတွက်ကြိုးစားလျက်ဟောကြားလိုက်ရလေပြီကြိုးစားလျက်ဈီးပူလိုက်ရလေပြီဒေနကုလောစီမောတော်ဓမ္မဒါနကုသောသူကြောင့်ဇနတယနာသူမြာဘောလူတို့သည်သဗ္ဗေဇနသံသတဝေဘွဲမှပြန်မကြလွရပါစေယွရပါစေကျွေစွန်တောင်းအပေါင်းများစွာတယနာတို့သည်ဣဒ္ဓသမေကိနောပြန်သမ ्या စီသမ ्या ဒီဘဝတွင်လွတ်သမ ्या တွင်တွင်ကျက်သရေအမျိုးမျိုးနဲ့ဝေပြောကမိဆုံးညကုန်သည်ဖြစ်၍ဒုက္ခယံတို့ယနေ့ကသာနိဗ္ဗာန်ရသည်ဘဝတိုင်အောင်စိတ်ရှင်လန်း၍ကျဉ္ဇမမကျဉ္ဇသာသာကြည်စီကြပါစေကုန်သတည်1358ခုသောတနင်္လာဆုံးရှင်နေ့ည9:00နာရီတောင်းကလာမရှင်းရွက်သူတို့ရိပ်သာဓမ္မယုံကြည်တွင်ရက်ွက်သူရက်ွက်သားအလုံးကနေပြီးတော့ဒေနာပေါက်တရာရောက်ပြီးတော့စုပေါင်းစုဆောင်ပြီးတော့50တိတကုံမှုသိမြောက်ပိုင်း50တိရက်ွက်သီရိမင်္ဂလာမဟာစီရိပ်သာအကြောင်းအလူကြီးအလူအတွက်စုပေါင်းစုဆောင်ပြီးတော့လူတန်းနဲ့ကုသိုလ်ကောင်းမှုအဆုစုတွေကိုအလုံးလိုက်ပြီးတော့ညီတို့ညီမဝမ်းမြောက်ဝမ်းသာဆုလိုက်ကြရအောင်အရှင်ဘုရားတပည့်တော်များသည်ເດດນາ3ກັນຍະທັນແລະຍະຕອງອົກກະລາປະຊິຍະກွယ်ລຸດຸຍິດຕາທະມາຍົກອີຕວင်ຍະກွယ်ຕູຍະກွယ်ຕາທຸດໍກ້ອງອະຍາທີສຸປອງຢູ່ຕີຣິມິງລາມະຫາສີຍິດຕາຈ້ອງອະລູပြေလူဓမ္မအလူနိဗ္ဗာန်အလူဤကောင်းမှုကြီးကိုနိဗ္ဗာန်ကြီးမှန်းသေဒနာသုံးတံပြတ်တန်းလည်းရဲ့လူတန်းသမှုပြုကြပါကုန်ဤအရှင်ဘုရားတပည့်တော်တို့သည်ယနေ့ယခုစုပေါင်း၍လူတန်းရသောဒါနာကုသောသောက်တည်ရသောသီလကုသောတရားနာရသောဘာဝနာကုသောသုံးနံဝေဖြာစေတနာပေါင်းတို့ကြောင့်ဒုက္ခကတိချုပ်ငြိမ်းရာမံမြတ်နိဗ္ဗာန်ကိုမဲ့ဉဏ်ဘုံဉဏ်တို့ဖြင့်လည်းရင်မြန်စွာမြဲမောက်ပြုရပါလို့ဤအရှင်ဘုရားတပည့်တော်တို့သည်အကယ်၍များသံသရာဝေါ်၌ကျင်လေရညာအံဤနေ့ကိုဤအချိန်ကိုအစာပြု၍စင်ရဲ့ခြင်းငရဲ့ခြင်းလည်း
ကတ်သုံးပါးကိုကျော်နှင်းကြည်လျင်ပေးမကုန်လူမခံနိုင်သောပစ္စည်းဥစ္စာယရဏတွေတွင်တို့နှင့်ရည်စုံကြ၍မြတ်စွာဘုရား၏သာသနာတော်ကိုယခုကဲ့သို့လူတန်းနိုင်သည်သာသနာပြုနိုင်သည်သာသနာပြုပုဂ္ဂိုလ်တူပုဂ္ဂိုလ်များဖြစ်ပါလို၏အရှင်ဘုရားတပည့်တော်တို့သည်ယနေ့ယခုလူတန်းရသောကိုယ်တော်ကောင်းမှုအဆုစုကိုဘုရားတပည့်တော်တို့၏ကျေးဇူးရှင်ဖြစ်ကြသောကွယ်လွန်ရကုန်သောမိအောင်ပါဟာဆေအောင်ယူဟာ